ကချင်ပြည်နယ်မိုးမောက်မှာတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းပစ်ကူလက်နက်ကြီးပစ်ကူသုံးနေတယ်လို့ဒေသတွင်းမီဒီယာ The 74 မီဒီယာကဖော်ပြပါတယ်မိုးမောက်မြို့ပြင်မန်ပုံကျေးရွာမှာရှိတဲ့အမှတ်438ချင်းမြန်တပ်ရင်းစခန်းကို KIA ကချင်လွတ်လပ်ရေးတပ်မတော်နဲ့မဟာမိတ်တွေကထိုးစစ်ဆင်နေပြီးစစ်ကောင်စီဘက်ကဗမော်ကနေလက်နက်ကြီးတွေနဲ့လှမ်းပစ်ပြီး Y12 လေယာဉ်နဲ့လည်းဇက်တိုက်ပုံကျဲနေတယ်လို့ဒေသခံတွေပြောတာကိုကူကားဖော်ပြထားပါတယ်မိုးမောက်မြို့ရှိစစ်ကောင်စီရဲစခန်းနဲ့တပ်စခန်းတချို့ကိုမေ9ရက်မှာ KIA ကသိမ်းပြီးတဲ့နောက်အခုခမရ439ကိုထိုးစစ်ဆင်နေတဲ့အပြင်မန်စီနဲ့ဝိုင်းမော်ရှိစစ်တပ်စခန်းတွေကိုလည်း KIA ကတပြိုင်တည်းတိုက်ခိုက်နေပါတယ်ကရင်ပြည်နယ်ကော့ကလေးမြို့နယ်တပ်မဟာ6ဒေသဖိုးချီမူစခန်းကနေထိုင်းဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်သား32ဦးကိုမြန်မာနိုင်ငံဘက်ပြန်ပို့ဖို့ထိုင်းကစီစဉ်နေတယ်လို့ KIC Current Information Center ကဖော်ပြပါတယ်ဒီစခန်းကို KNLA ကမြို့သားလူမျိုးရေးတပ်မတော်နဲ့မဟာမိတ်တွေကမေ19မှာသိမ်းပိုက်ပြီးနောက်ဒုတိယတရင်မှုအပါအဝင်48ဦး KNLA စီမှာလက်နက်ချပြီး32ဦးကတော့ထိုင်းနိုင်ငံဘက်ထွက်ပြေးသွားတယ်လို့ဆိုပါတယ်အဲ့ဒီလိုထွက်ပြေးသွားသူတွေထဲမှာလမ်းတစ်လျှောက်ကအရက်သား4ဦးကိုပစ်သက်သွားသူတွေပါဝင်နေတဲ့အတွက်သူတို့ကိုမြန်မာဘက်မလွှဲခင်အမှုစစ်ဆေးအရေးယူပေးဖို့ကရင်ချင်းချင်းအထောက်အကူပြုကိုရဲ့ KPSN ကထိုင်းအာဏာပိုင်တွေကိုတောင်းဆိုထားတယ်လို့ဖော်ပြထားပါတယ်တနင်္သာရီတိုင်းတရချောင်းမြို့ပန်းတော်ရက်ကွက်သံတရားထိပ်မှာရှိတဲ့စစ်တပ်နဲ့ပြူစောတီပူးပေါင်းစစ်ဆေးရေးဂိတ်ကိုတော်လိုင်းရင်တပ်တွေကဝင်ရောက်တိုက်ခဲ့တဲ့အတွက်စစ်သား9ဦးသေဆုံးတယ်လို့တောင်းကြီးနောင်စစ်ကြောင်းကသတင်းထုတ်ပြန်ပါတယ်မေ25ရက်မနေ့6နာရီကမှကုလတိုက်ခိုက်ရာမှာမိနစ်30ခန့်ကြာတဲ့တိုက်ပွဲမှာစစ်သားနဲ့ပြူစောတီ9ဦးသေဆုံးပြီးလက်နက်ကောက်ဖို့တော့အချိန်မရလိုက်ဘူးလို့ဆိုပါတယ်ဒီစစ်စီရင်မှာ KNLA တရင်29 KTLA ကော်သူးလီအာမီနဲ့တောင်းညီနောင်စစ်ကြောင်းတို့ပါဝင်တယ်လို့ဗီဒီယိုမှတ်တမ်းနဲ့တကွဖော်ပြထားပါတယ်စကိုင်းတိုင်းချောင်းမြို့နယ်နဲ့ရေကန်နဲ့ရေဘူးစားကန်ရွာဘက်ရောက်လာတဲ့စစ်ကောင်စီရင်တန်းကိုတော်လိုင်းတပ်တွေကကြားပြတ်တိုက်ခိုက်တဲ့အတွက်စစ်သားတွေသေဆုံးထိခိုက်မှုရှိနိုင်တယ်လို့ People's Defense Force South မိုးရွာကသတင်းထုတ်ပြန်ပါတယ်မေ24ညနေ6နာရီကမှစစ်ကောင်စီတွဲကား9စီးကိုခုလိုမိုင်းခွေတိုက်ခိုက်တာလို့ဆိုပါတယ်စစ်စင်ရေးမှာမိုးရွာခရဲအမှတ်17တပ်ရင်းဖြစ်တဲ့ People's Defense Force South မိုးရွာနွေလူငယ် People's Defense Force တောသားကြီးပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ဒေသခံတော်လှန်ရေးအဖွဲ့တွေပါဝင်တယ်လို့ဖော်ပြထားပါတယ်ကရင်ပြည်နယ်ဒေါနာတောင်ကြီးကအောင်စရာစစ်ကြောင်းကိုအပြင်းထန်တိုက်ခိုက်နေတဲ့တော်လိုင်းစစ်ကြောင်းတွေရဲ့လူသစ်သင်္นานဆင်ပွဲနဲ့လက်နက်တပ်ဆင်ပွဲအခမ်းအနားကိုမေ25မှာကျင်းပတယ်လို့ Black Panther Colin ကသတင်းထုတ်ပြန်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းအမှတ်1စစ်ဒေသစစ်ဒေသကွဲ3ကျင်းသစ်နယ်စစ်ကြောင်းကော်ဘရာစစ်ကြောင်း Venom စစ်ကြောင်းရဲဘော်တင်များရဲ့တင့်မြင့်ဆောင်2024သင်္นานဆင်ပွဲနဲ့လက်နက်တပ်ဆင်ခြင်းအခမ်းအနားဖြစ်ပါလေဒီတော်လိုင်းစစ်ကြောင်းတွေဟာစစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကိုဒေါနာတောင်ကြီးကနေရှင်မတိုးနိုင်အောင်အဓိကတိုက်ပွဲဝင်နေတဲ့အဖွဲ့တွေထဲမှာပါဝင်နေပါလေခင်ဗျာ